ပရိသတ်များလုံးမဲ့မင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များဝင်းနေ့တင်ဆက်ပေးသောမဲ့အကြောင်းအရာကတော့ကလေးမရနိုင်တော့ဘူးဆိုတဲ့အမျိုးသမီးတွေအတွက်သဘာဝကုထုံးလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာလေးတွေကိုတင်ဆက်ခင်မှာတော့နေစဉ်နေတိုင်းပြည့်မှန်တဲ့တဲ့ရင်ဘူစကြောင်းတွေနဲ့တူပြည်ရင်းပြည်ပသုတရတဆောင်တွေတို့ကိုစင်စမပြတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် Subscribe ရနေအောင်စာရန်လေးကိုနေပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်အရင်ဆွဲလေးလေးတွေဖြစ်တဲ့ကလေးလေးတွေရှိမှตายနိုင်ကြတာဖြစ်တဲ့အတွက်အမျိုးသမီးတွေအနေနဲ့အိမ်အောင်ကြပြီးတတိတားထားတာမျိုးမရှိပဲတစ်နှစ်ကြာတဲ့ဒီကလေးမရခဲ့ဘူးဆိုရင်တော့မြုံနေလို့သတ်မှတ်နိုင်ပါတယ်ကလေးမရနိုင်တဲ့မိသားစုရဲ့သုံးပုံတစ်ပုံကအမျိုးသမီးတွေရဲ့ချွေရင်းချက်ကြောင့်ဖြစ်ပါရဲ့ရှင်။အမျိုးသမီးတွေကလေးမရနိုင်ရတဲ့အကြောင်းရင်းတွေမှာတော့မမျိုးအိမ်မှာရေအိတ်တဲတဲ့လက္ခဏာစုတရင်တ िश ူးကပြင်ပနေရရောက်နေတာမျိုးပွားအင်္ဂါနေရာကရောင်ရဲနေတာနဲ့အတူတရင်အတွင်းမှာအလုံးရှိတာတွေ့ရနေတာတိုင်းရက်ပြဿနာဖြစ်တာမျိုးဥလမ်းကြောင်းပိတ်ဆို့နေတာတွေနဲ့အတူလိမ္မာတဆိုင်ကူးဆက်တဲ့တဲ့ယောဂဖြစ်နေတာတွေပါဝင်နေပါရဲ့ရှင်အရက်လွန်ကျွန်တောက်တာဈေးလေးတောက်တာအသက်35နှစ်ထက်ကြီးတာအဝလွန်တာစိတ်ဖိစီးမှုများလွန်တာဓမ္မတာမမှန်တာဓမ္မမဟုတ်ဓမ္မတာလာစဉ်ကိုက်ခဲတာအာဟာရမပြည့်ဝတဲ့ကာယလေးချင်ကန်ပြင်းပြင်းထန်ထန်လောက်တာတွေကြောင့်လဲအမျိုးသမီးတွေမှာကလေးမရပဲဖြစ်တတ်ပါရဲ့ရှင်ပုံမှန်လေးချင်ကန်လောက်တာလိုမျိုးဘဝနေထိုင်မှုပုံစံပြောင်းလဲတာနဲ့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေအပြင်ကလေးမရနိုင်တဲ့အကြောင်းရင်းတွေကိုတဘာဝကုထုံးယခုတင်ဆက်ပေးမယ့်အရာလေးတွေနဲ့ကုသပြီးကလေးငယ်လေးတွေရရှိအောင်ပြုလုပ်နိုင်ပါတယ်။နံပါတ်1ကတော့တလဲသီးပါရှင်။တလဲသီးကတော့အမျိုးသမီးတွေမှာမျိုးပွားနိုင်အောင်ကူညီပေးပါတယ်။သူကတည်ရင်တွင်သူရောက်ရှိမှုကောင်းမွန်စေနိုင်ပြီးတည်ရင်အမေပါလေးတွေကိုထူဆန်တတ်စေတဲ့အတွက်ကြောင့်ကလေးမြင့်နိုင်ပြီးဒါပြင်သတိသားကြီးထွားဖို့ကိုစံမာဖို့တွေကိုကူညီမှုပေးနိုင်ပါတယ်။စေဝါဗီဒဆိုင်ရာမဂ္ဂဇင်းရဲ့2015ခုနှစ်ဆိုင်ရာလိလာချက်တွေအရတလဲသီးကိုအသက်ရှိဖို့မျိုးပွားဖို့နဲ့ကြီးထွားနှောင့်မြန်ဖို့အတွက်အားဖြည့်စေအနေနဲ့အသုံးပြုနိုင်တယ်လို့သိရပြန်ပါတယ်။တလဲသီးကိုလက်လက်ဆက်ဆက်စားသုံးနိုင်တယ်လို့ပြောရဖြစ်လေတောက်သုံးနိုင်ပါတယ်ရှင်။နံပါတ်1ကတော့တစ်ချဘိုးကောက်ဖြစ်ပါတယ်။တစ်ချဘိုးကောက်ကတော့မမျိုးဥယျအရင်လုပ်ငန်းစင်တာကောင်းမွန်ဖို့ကူညီနိုင်တဲ့အတွက်မျိုးပွားနိုင်ဖို့အတွက်အလွန်အသုံးဝင်ပါတယ်။မျိုးမပွားနိုင်တဲ့အဓိကအကြောင်းရင်းဖြစ်တဲ့မမျိုးဥအိမ်တွေရေးရှိတဲ့လက္ခဏာစုကိုကုသဖို့အတွက်လည်းကူညီနိုင်ပါတယ်ရှင်။တင်ရင်တ िश ူးကပြင်ပနေရတွေကိုရောက်နေတာတင်ရင်တွင်းအလုံးရှိတာတွေနဲ့ဓမ္မတာမလာတာလိုမျိုးအမျိုးသမီးတွေရဲ့မျိုးပွားမှုကိုထိခိုက်နိုင်တဲ့ပြဿနာတွေကိုကုသရမှာလည်းများစွာအထောက်အကူပြုပါတယ်။ဒါအပြင်တစ်ချဘိုးကောက်ကမှုပိုးမဝင်ရောက်နိုင်အောင်လည်းကာကွယ်ပေးနိုင်ပါတယ်။တစ်ချဘိုးကောက်မှုလဖေးစွန်းတစွန်းစာကိုရင်းနှီးပူပူတွေထည့်ဖြော်ပြီးနေ့စဉ်တောက်ပေးသင့်ပါတယ်ရှင်။နံပါတ်3ချက်ကတော့ဆွန်ပလွန်ဒီပါဆွန်ပလွန်ဒီမှာပါဝင်တဲ့အာဟာရဓာတ်မျိုးစုံကကလေးရနိုင်စွမ်းကိုကူညီနိုင်ပါတယ်ရှင်။သူမှာဗီတာမင် A, B နဲ့တန်တက်တွေအလွန်များပြားစွာပါဝင်တဲ့အပြင်မျိုးသမီးတွေမျိုးပွားနိုင်ဖို့နဲ့ကိုယ်ဝန်ဆောင်ဖို့အတွက်လိုအပ်တဲ့တခြားအာဟာရဓာတ်တွေလည်းများစွာပါဝင်ပါတယ်။နေ့စဉ်6လုံးကနေ8လုံးထိစားသုံးပေးနိုင်ပါတယ်။ဗီတာမင် D ဗီတာမင် D ကတော့ကိုယ်ဝန်ဆောင်ချိန်နဲ့ကျန်းမာတဲ့ကလေးမျိုးပွားဖို့အတွက်အလွန်လိုအပ်တဲ့အခြေခံဗီတာမင်ပဲဖြစ်ပါတယ်ဗီတာမင်ချို့တဲ့ဒါကြောင့်ကလေးမရနိုင်တာနဲ့ကိုယ်ဝင်ပြတ်ကျတာတွေဖြစ်တတ်ပါတယ်ရှင်ခန္ဓာကိုယ်မှာဗီတာမင် D ထုတ်လုပ်နိုင်အောင်မနက်ခင်းနေအောင်ကြည်နုနုကို10မိနစ်ခန့်နေ့စဉ်ခံယူသင့်ပြီးဆယ်မွန်ဒိန်ခဲကျောက်နှစ်နဲ့ဗီတာမင် D အားဖြည့်ထားတဲ့အစားအစာတွေကိုစားသုံးပေးသင့်ပါတယ်နောက်တစ်ချက်ကတော့အိန္ဒိယဂျင်ဆင်ဒီဂျင်ဆင်မျိုးကစားကကလေးမရနိုင်တဲ့အမျိုးသမီးတွေအတွက်အလွန်အသုံးဝင်ပြီးဟော်မုန်းညင်ညွတ်မြတ်တာပေါ်တွေထိန်းချုပ်ပေးနိုင်ပြီးမျိုးပွားအင်္ဂါတွေရဲ့လုပ်ငန်းဆောင်တာတွေကိုကောင်းမွန်စေနိုင်တာကြောင့်တိန်အားကောင်းစေနိုင်တဲ့အတွက်လည်းမကြာခဏကလေးပြတ်ကျသူတွေအတွက်အလွန်အဖိုးတန်ပါတယ်။နောက်တစ်ချက်ကတော့ညောင်မြင့်အာယူဖေဒဆေးပညာရညောင်မြင့်ဟာအမျိုးသမီးတွေမျိုးနာကိုကုသဖို့အလွန်ထည့်ရောက်မှုရှိတယ်လို့သိရပါတယ်။ညောင်မြင့်ကိုနေရအောင်မှာရက်အနည်းငယ်ချက်ခံပြီးအမုံချိန်ထားပါ။ဇွဲစွန်းတစွန်းစာအမုံကိုနှုတ်တစ်ခွနဲ့ရောဆက်ပြီး
ဓမ္မရာရက်ဆိုင်ပြီးနောက်ပိုင်း၃ရက်ဆက်တိုက်တောက်ပြီးတက်ပါတယ်ဒီရေမတောက်ခွေတနင်္ဂနွေလိုမှာဘာမှမစားထားတဲ့မဲဓမ္မရာလာနေစင်လဲဒီဖြော်ရီကိုမတောက်သုံးတဲ့မှာဘူးရှင်နောက်ဆုံးချက်ကတော့ယောဂကျင့်စဉ်ယောဂကျင့်စဉ်ကတော့ခလေးမရနိုင်တဲ့မျိုးသမီးတွေအတွက်အလွန်ကိုထောက်ကူရပါတယ်ကျန်းမာရေးနဲ့ညီညွတ်တဲ့ကိုယ်လေးချင်းရှိအောင်ကုညီနိုင်တဲ့အတွက်ခလေးရဖို့အခွင့်အလမ်းပိုများတော်နိုင်ပါတယ်ရှင်စိတ်ဖြည့်ဆည်းမှုတွေရောကြနိုင်စေပါတယ်ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေနဲ့တူကျန်းမာရေးနဲ့ညီညွတ်မြတ်တာတွေမျိုးပေါ်နိုင်ဖို့အတွက်အလွန်အရေးကြီးတဲ့အခြေခံချက်တွေဒီအစားအစာတွေကြောင့်မျိုးနွားကိုဖြစ်စေနိုင်တဲ့ကျန်းမာရေးအခြေအနေမဖြစ်အောင်ကာကွယ်ပေးနိုင်တဲ့ပြင်ခလေးရရှိနိုင်တဲ့ခွင့်ရေးလေးပိုများနိုင်ပါတယ်ပဲမျိုးမျိုးနဲ့ဟင်းနုနယ်လိုမျိုးပရိုတင်းပြည့်ဝတဲ့အစားအစာတွေကိုစားသင့်ပြီးဆန်လုံးညို့နဲ့ကောင်းနံတစ်ခုလုံးပါဝင်စားပေါင်မို့လိုမျိုး GI ပါဝင်မှုနည်းတဲ့ကာဗိုဟိုက်ဒရိတ်အစားအစာတွေလည်းစားသင့်ပါရဲ့ရှင်။တောက်ကျွေးတဲ့ပြဿနာကနေကာကွယ်နိုင်အောင်တန်တက်ပါဝင်မှုများတဲ့အစားအစာတွေစားသင့်ပါရဲ့။ကြက်ဥလည်းပါဝင်အောင်စားပေးသင့်ပြီးသူ့မှမျိုးပေါ်နိုင်စွမ်းကိုမြင့်တင်ပေးနိုင်တဲ့အဓိကအာဟာရဗီတာမင် D ပါဝင်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဓာတ်တူးဆန့်ကျင်မှုပါဝင်မှုများတဲ့သတိနဲ့ဟင်းသီးရတွေကိုစားသုံးသင့်ပြီးမပြေဝစီနဲ့ Omega 3 အဆီလိုမျိုးကျန်းမာရေးကောင်းစေတဲ့အဆီတွေကိုလည်းမျိုးပေါ်နိုင်စွမ်းကိုမြင့်တင်တဲ့အတွက်ပါဝင်အောင်စားသင့်ပါတယ်။ငါးထောပတ်သီးအခွန်မသီးနဲ့အစေဆန်တွေမှာဒီအဆီတွေပါဝင်ပြီးအဆက်စားလက်ဖက်ရည်ကြကြကော်ဖီတစ်ချုံကျုံဖြူစီကြောစရာစာနဲ့မာဂျူရီမြန်မာစွာပါဝင်တဲ့ပင်လယ်စာတွေကိုရှောင်ရှားသင့်ပါတယ်ရှင်။ဒီအစားအစာတွေကတော့မျိုးသမီးတွေရဲ့မျိုးပေါ်နိုင်စွမ်းကိုထိခိုက်နိုင်တာကြောင့်ပဲဖြစ်ပါတယ်ရှင်။ဒါကြောင့်ကျန်းမာရေးနဲ့ညီညွတ်တဲ့ကိုယ်လေးချိန်ရှိအောင်နံပါတ်1ထိန်းထားပါ။အဝလွန်တာဒါမှမဟုတ်ကိုယ်လေးချိန်ဆမ်းမမီတာဟာမျိုးပွားနိုင်ခြေကိုထိခိုက်နိုင်ပါတယ်ရှင်။နံပါတ်2ချက်ကတော့အရင်နဲ့ကဖင်းပါတဲ့ဖြော်ရည်တွေကိုရှောင်ရှားသင့်ပြီးခလေးရဖို့ခက်ခဲနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဆေးလိပ်ကိုမတောက်သုံးသင့်မဲတဆင့်ခံဆေးလိပ်ငွေမရှူအောင်လည်းရှောင်ရှားသင့်ပါတယ်ရှင်။သင်ရဲ့ခန္ဓာကိုယ်ပူချိန်ကိုတိုင်းတာပြီးဥကျွေးတဲ့ချိန်ကိုသိရှိအောင်ပြုလုပ်ပါ။မောင်မျိုးဥကျွေးချိန်မှာခန္ဓာကိုယ်ပူချိန်နဲ့ငယ်မြင့်တက်နေပြီးစိတ်ဖြည့်ဆည်းမှုကိုလျှော့ကြပါအသက်ပြင်းစွာရှုသွင်းရှုထုတ်လုပ်တာတရားထိုင်တာလိုမျိုးစိတ်ငြိမ်စေမဲ့အလေးချက်တွေပြုလုပ်ပေးသင့်ပြီးရေခဲရည်ရေနွေးတောက်သုံးမဲ့ရိုးရိုးရေကိုတောက်သုံးသင့်ပါတယ်မျိုးပေါ်အင်္ဂါတွေကျန်းမာဖို့ကူညီနိုင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ရှင်ပရိသတ်များရှင်ယခုတင်ဆက်ပေးခဲ့တဲ့အခြေခံချက်ကလေးတွေဟာကလေးမရနိုင်တော့ဘူးဆိုတဲ့မျိုးသမီးတွေအတွက်တဘာဝကုထုံးကောင်းတွေပဲဖြစ်ပါတယ်ဒီအကြောင်းအရာလေးတွေကိုအခြေခံပြီးတသမီးမိလေးတွေနဲ့ပျော်ရွှင်တဲ့မိသားစုဘဝလေးကိုပိုင်ဆိုင်နိုင်ကြပါစေရှင်